ကျွန်တော်ဒီ program အတွက်ပေါ့နော်ဒီ program အတွက်ကဲဟို surprise ဖြစ်မဲ့ဟာတစ်ခုတော့လုပ်ထားတာဆိုတော့ဟိုကျွန်တော်အကွန်လည်းဒီဥစ္စာလေးကိုစိတ်လုံချရပါတော့ဒီကဘယ်လိုလဲဆိုတော့ဒီပြိုင်ပွဲမှာထွက်ခွာသွားတဲ့ပြိုင်ပွဲဝင်ကလေးတွေကိုတယောက်ချင်းစီကိုပြန်ပြီးရောမှာ select လုပ်ပြီးရောပေါ့နော်ဒိုင်းနေရနေပြီးရောဒိုင်းနေရပြန် choice လုပ်ပြီးရောမှာအဲ့တော့ပြန်ခေါ်မယ်ပေါ့နော်ပြန်ခေါ်ပြီးတော့တို့ performance တစ်ခုခုလောက်ခိုင်းမယ်ပေါ့နော်လောက်ပြီးတော့မှပန်းရောင်ချင်တဲ့အတူတူပေါ့နော်ဟာအစ်မမကမယ်ပန်းရောင်ကလည်းစိုးမယ်ကမယ်ဝဲဟာကကကကကကကြောင်ကြည့်မယ်။ရှာမကြမ်းမယ်။နော်။ကြောင်ကြည့်မယ်။ကြမ်းမယ်နော်။တကယ်ကကိုကြီးကတိုက်ပဲတိုက်ထားတကယ်ကရောက်မှာမဟုတ်ပါ။တကယ်ကမဲ့သူကကြတော့ဒီပြိုင်ပွဲဝင်ရခလေးတွေတောင်းပါတော့။အဲ့ခါကျတော့ကိုကြီးကကိုကြီးလည်း surprise ဖြစ်တယ်။သူတို့လည်းဘလို့ surprise ဖြစ်ပြီးတော့ဘလို့ဟိုစိတ်လှုပ်ရှားနေတာ။အခုတော့ကိုကပြောရင်းနဲ့စိတ်လှုပ်ရှားနေတာပေါ့နော်။သူတို့ရဲ့ performance လေးကိုကြည့်ချက်တယ်။ Hi အားလုံးဒီမှာ10ယောက်လုံးဆောင်နေပါလေဟိုကွန်မိုင်းလေးတစ်ခုတော့လုံးစရာရှိရယ်နော်ကွန်မိုင်းနေရှင်းဒီဝဲမှာမပါလုံးလဲဆိုတော့ပြီးမှာပြလဲနော်အရင်10ယောက်ဒီလုံးနေကြလုံးလဲစားဟာလေအရင်လုံးလဲမယ်နော်အဲ့တော့တစ်ချက်ဟိုပေးပါမယ်နော်တစ်ချက်ဟိုမျိုးခဏဆောင်ရအောင်မယ်နော်Da da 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 ဟိုတချို့ကလေးကကျွန်တော်နဲ့အရင်ရင်းနှီးနေတဲ့လူတွေအများကြီးပါတာဘောเนาะအရင်စနေတာလုံးမျိုးโอเคမရဲဒီအခုကားမယ်ဒီ process ဒီ line up ဒီကိုမိုင်းအားလုံးကမင်းတို့ကုန်ကားမှာဟုတ်ကဲ့ရှင်ပါပြီးကျွန်တော်ဒီ choreography ကိုလည်းဆရာတို့ကတော့အများဆုံးလုပ်တာပေါ့နော်ကျွန်တော်တို့ကလည်းတစ်ဖွဲ့လုံးအကုန်လုံးပေါင်းပြီးတော့ဒီအကလေးတွေကိုဝိုင်းပြီးတော့စဉ်းစားပြီးတော့ဒီ practice တွေအများကြီးလုပ်ထားပါတယ်ကျွန်တော်ကတော့ပါကြတယ်ဒါပေမဲ့လည်းဒီ stage ကြီးကဒီ down of the ရဖြာဟိုအဖွဲ့ဝင်တွေရဲ့သူတို့တက်ပဲပို့ပြီးတော့တင်တော့ပါတယ်မင်းသူတို့လည်းအဲ့ဒီစင်ပေါ်မှာပန်းရောင်ချယ်လေးနဲ့ကကျင်တယ်ဒါပေမဲ့သူတို့အတွက်အစားအကတိုက်ရတဲ့အတွက်လည်းပျော်တယ်အဲ့တော့ဒါပေမဲ့အာ dance of the year state ကတော့ပေါ့နော်သူတို့နဲ့တော့ပို့ပြီးတော့ထိုက်တန်ပါတယ်ပန်းရောင်ချယ်လာရင်သူတို့ပါပါတယ်ပန်းရောင်ချယ်သေးသူရဖွဲ့ဟုတ်ပါတယ်ဒီသူ့ကိုကျွန်တော်တို့ lift လုပ်တဲ့အကွက်တွေဆိုရင်လည်းသူ့မကတာသူကြာတော့နှစ်နှစ်လေးပါတော့ရှိပြီဆိုတော့လေသူ့ကိုနည်းနည်းလေးစိုးရင်မိတယ်ကျွန်တော်တို့ဒါပေမဲ့သူတကယ်လည်းကြာကျွန်တော်တို့စူးစမ်းပြီးကျင်တော့အာသူ body အပေါ်မှာထိန်းနိုင်တယ် control ထိန်းနိုင်တယ်အဲ့လေလုတ်တဲ့ကွက်တော့အပေါ်ပခုံးပေါ်ဒီကျွန်တော်တင်မို့တဲ့ကြိုးစားတယ်။ तू ကမရနိုင်ဘူးဒါပေမဲ့ तू အများကြီးကြိုးစားတယ်။အစင်တော်တော်ပြည်တယ်ဗျ။နေပါလေရှင်။ဟောအဲ့လိုနေမှာအော်ဟုတ်ပြီဟုတ်ပြီ
တို့အတွက်စားထိုးပြီးတိုက်ပြီးနေရခံစားကြတာအော်ကိုလည်းပြန်ရရင်ကောင်းမှာပဲပေါ့နော်ကိုလည်းဒီစိတ်ကြီးပုံမှာကရင်ကောင်းမှာပဲဆိုရယ်စိတ်ဖြစ်သလိုတို့လေထွက်သွားပြင်မယ်အခုဒီ final stage မှာပြန်ကားရမယ်ခွင့်ရရတဲ့အတွက်ကြောင့်တို့ဝမ်းသာကြမှာပဲလေအဲ့အတွက်ကြောင့်လည်းတို့အစားလည်းအများကြီးဝမ်းသာရတယ်ဟိုရှင်လည်းခုန်နေပေါ့နော်ဒီ project လေးကနေရလိုက်တဲ့သင်ခန်းစာကစူးစမ်းနေတဲ့လူတွေအတွက်ဒုတိယ chance ဆိုတာရှိကိုရှိရယ်ဆိုတာပြချင်တာ yesเดี๋ยวเราไป